ပစ္စည်းအားလုံးပဲမင်္ဂလာပါရှင်။ PC TV ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက် PC ပရိသတ်ကြီးကိုပြပေးမှာကတော့လမ်းခွဲပြီးနောက်မှာ social media ကိုဘယ်လိုကင်တွယ်မလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။လမ်းခွဲပြီးနောက်ပူပူနွေးနွေးအချိန်ဆိုရင်ဘာလို့လဲစိတ်မပါဘူး။သူနဲ့အမှတ်တရတွေပြန်တွေးပြီးတော့ဝန်းနေနေဦးမှာပါ။ဒီအချိန်မှာသူ့ကို social media နဲ့တဆင့်ဝင်ကြည့်နေတာလည်းမလုပ်သင့်တော့ပါဘူး။မင်းရဲ့စိတ်ကိုအပြတ်ပြတ်ဖို့စဉ်းစားနေရဆိုရင်ပေါ့။စိတ်ကိုတော်တော်လေးမနှိုးစားဖို့အရေးကြီးပါတယ်။ social media ပေါ်မလဲနိုင်အောင်အလုပ်များများလုပ်ပြီးရင်ပိုကောင်းပါတယ်။တကယ်လို့ဖုန်းကင်မီယာနဲ့ Facebook တို့မဟုတ် Instagram တွေကိုဝင်ကြည့်မိနေပြီဆိုရင်အကောင့်တွေကိုတည်ထားလိုက်ပါ။အဲ့ဒါအကောင်းဆုံးနည်းလမ်းပါပဲ။နောက်ပြီးစာများများဖတ်ပါ။စာဖတ်ခြင်းကမင်းရဲ့စိတ်ကိုဖြည့်ဖြောက်ဖို့အကောင်းဆုံးပါပဲ။သူမရှိတော့လဲမင်းရဲ့ဘဝကိုမင်းဆက်ရှင်တန်ရမှာပါပဲ။ရှေ့လျှောက်ကိုပါဆက်လုပ်ရမလဲဆိုတာကိုပဲတွေးသင့်ပါတယ်။မှားတာမှန်တာလေးစက်မတွေးတော့ပဲနဲ့မင်းရဲ့ဘဝကိုရှေ့ဆက်ပြီးစူးစမ်းပါ။ရထားတဲ့စင်ထပ်တိုင်းနောက်ရထားတဲ့စင်ရောက်လာအောင်မယ်ဆိုတာကိုစိတ်ထည့်ထည့်ထားပါဒီတော့အချစ်ကိုမရှာပါနဲ့အချစ်ကမင်းစီကိုတည့်တည့်မတ်မတ်ထက်ရောက်လာအောင်ပါဒီတော့လွတ်ဆရာရှိရာကိုဆက်လုပ်နေပါလမ်းခွဲကြမယ်ဆိုကြဲကနှစ်ယောက်သားစိတ်သဘောထားချင်းမတိုက်ဆိုင်လို့လမ်းခွဲတာပါဒါကြောင့်ပြီးခဲ့တာတွေကိုမိလိုက်ပြီးတော့ကိုယ့်ကိုစမတ်ကြဆုံးနဲ့အကောင်းဆုံးဖြစ်အောင်နေထိုင်ပါဆိုရှယ်မီဒီယာကိုမဖြစ်မနေတုံးရအောင်မယ်ဆိုရင်ကိုယ့်ရဲ့စိတ်ကိုထိန်ပါစိတ်ကိုမထိန်နိုင်သေးတော့အတိတ်ကိုပြန်ပြီးတွေးဆမိနေအောင်ပါပဲဒီလိုဘဟုတ္တရဝေအကြောင်းအရာနဲ့အတူအလှပနဲ့ပတ်သက်တဲ့ကဏ္ဍတွေထူးဆန်းထွေလာအဖျားဖျားတွေကိုမယိုးနိုင်အောင်တိဆက်ပေးသွားမှာဖြစ်လို့ PC TV ကိုအမြဲဆုံးကြည့်အားပေးဖို့မမေ့နဲ့နော်